खिन लीजा पादो एमआरटीवी फो यमी तंजा प्रेतम यक्या आलो मिंगला पाऊने खान्याओ ने जा बाजीलु सुमो गांव टाले पाले यमी तंजा प्रेतम यक्या दिगने चारो संडे टॉक सीसे मा सुनिबु युचे थारे चाऊयारो चारो सिवाई लोंगानी ने सिवा कांगवे मुसाया चाऊनी बे पिपाले दी चाऊया ने पत्तबीरो चारो एमआरटीवी फो ये संडे टॉक सीसे मा တုံးကျင်တိုင်တိုင်ပါဝင်ဆွေးနွေးပေးခဲ့တဲ့ကျွန်တော်ရွှေနန်းတော်မှာဒေါက်တာဒေါက်တာသက်ခိုင်ကိုကျွန်တော်ဆွေးနွေးဖို့အတွက်ဒီကနေ့ဆရာမဒေါက်တာဒေါက်တာသက်ခိုင်ရှိရနေကိုကျွန်တော်တို့ MRTV ဆရာမတို့မိတ်ဆက်ပေးစရာမလိုတော့ပါဘူးနားဆရာအဲ့တော့ဒီကနေ့ပေါ့လေသူဆရာမရွေးချယ်ထားတဲ့အကြောင်းအရာလေးကိုပဲအရင်ဆုံးပြောပြပေးပါဆရာပေါ့ဟိုကျွန်မဒီနေ့တော့လေဟိုနိုင်ငံနေရပေါ့နော်နိုင်ငံတနိုင်ငံဘာကြောင့်များချမ်းသာတာလဲဆိုတာလေးပေါ့နော်အဲ့မေးခွန်းလေးကိုကျွန်မတို့ကဟိုမင်းရင်းဖြေရင်းနဲ့လေအဲ့ဒါဆွေးနွေးနေတာဖြစ်ပါတယ်ဟုတ်ကဲ့ဆရာမဟိုဘာဖြစ်ပြောကျွန်တ
ကျွန်တော်နိုင်ငံသားတွေရဲ့ဝင်ငွေထူးခြင်းဝင်ငွေဟာနောက်သုံးနှစ်မှာကျွန်တော်တို့တုံးစားလောက်ထိတက်လာဖို့အတွက်ဆောင်ရွက်ကြမယ်ဆိုပြီးပြောထားရဆိုတော့ဒါကျွန်တော်တို့တိုင်းပြည်ချမ်းသာမှာကျွန်တော်တို့ရဲ့ထူးခြင်းဝင်ငွေတွေလည်းတိုးတက်မှာဆိုတော့အဲ့တော့ကျွန်တော်တို့တိုင်းပြည်ချမ်းသာဖို့အတွက်ဘာတွေလုပ်ကြမလဲဆိုတာချမ်းသာနိုင်မယ့်နည်းလမ်းတွေကိုသိမှာပဲကျွန်တော်တို့ဆောင်ရွက်လို
ဟုတ်ကဲ့အဲဒါပေမဲ့လည်းကျွန်မစာလေးဖတ်ထားတာတွေကဟိုဒီပြောချင်စရာလေးပေါ်လာတယ်ပေါ့နော်ဟုတ်ကဲ့ဆိုတော့စာရေးသူကတော့ကျွန်မအမြင်အရပြောပြောနေတဲ့ဟိုဒီဟာဗတ်ကပရော်ဖက်ဆာကြီးပေါ့နော်ဟိုဒေါက်တာမိုက်ကယ်ပေါ်တာဖြစ်ပါတယ်ဟုတ်ကဲ့ဆိုတော့စာရေးကပရော်ဖက်ဆာဆိုတော့သူ့ရဲ့ PhD ကျောင်းသားတွေနဲ့ပေါ့နော်ဆိုလို့ရှိရင်တိုင်းပြည်တွေဘာကြောင့်ချမ်းသာကြတာလဲဆိုပြီးတဲ့ခါကျတော့ဒီတိုင်းပြည်ချမ်းသာပြီးသားတိုင်းပြည်တွေပေါ့ ဒေတာတိုင်းပြည်တွေပေါ့နော်ဂျပန်နဲ့တောင်ကိုရီးယားပေါ့ဟိုချမ်းသာလာတာတွေဆိုတဲ့ခါကျသူတို့ရဲ့ချမ်းသာတာဘာကြောင့်လဲပေါ့နော်ဒီတိုင်းပြည်တွေကိုရီဆာ့ချ်လုပ်ပါတယ်ဆရာရီဆာ့ချ်လုပ်ပြီးတဲ့ခါကျတော့ဒီစာအုပ်တော့ထွက်တယ်ပေါ့ဆိုတော့အဲ့စာအုပ်ထဲအကြောင်းလေးကိုကျွန်မစာဖတ်ပရိသတ်တယောက်အနေနဲ့ကျွန်မပြန်ပြီးမျှဝေချင်တာပေါ့နော်ကျွန်မလေ့လာထားတဲ့ management ပညာနဲ့ပေါင်းဆက်ပြီးတော့ကျွန်မမျှဝေချင်တာဖြစ်ပါတယ်ဟုတ်ကဲ့ဆရာဟိုခုဆရာမဒီ PhD ကျောင်းသားအများကြီးတွေနဲ့ research လုပ်ခဲ့တဲ့အထဲမှာပေါ့နော်ဒီ macro economic factors တွေတော်တော်အရေးကြီးတယ်ပေါ့အရေးကြီးပြီးတော့မှ exchange rate ကြောင့်လားဟိုနောက်တစ်ခုက interest rate ပေါ့နော်ဒီအတိုးနှုန်းတွေကြောင့်လားဒါမှမဟုတ်လို့ရှင် balance of trade ရှိတာပေါ့နော် import တွေ export တွေမြန်မြန်တရာရှိလို့လားပေါ့နော်ဆိုတော့နဲ့တခြားအကြောင်းတွေအများကြီးပေါ့နော်အဲ့ဒါတွေကိုလေ့လာခဲ့ပါတယ်ဆိုတဲ့ခါကျတော့ exchange rate ကဟိုတော်တော်လေးရေးကြီးတယ်ပေါ့နော်ဥပမာတရုတ်ပြည်ချမ်းသာလာတယ်နော် vietnam ချမ်းသာလာတယ်အိန္ဒိယလည်းအခုတော်တော်လေးတက်လာတယ်ဆိုတဲ့ခါကျတော့ ဒီတိုင်းပြည်ရဲ့အစိုးရတွေကပေါ့နော်ဟိုငွေလဲနှုန်းတွေကို undervalue လောက်ထားကြတယ်ပေါ့ undervalue ဆိုတာကကြတော့ဒီရှိတဲ့နဲ့တန်ဖိုးထက်ကိုတန်ဖိုးနှိမ့်ချပြီးတော့မှဟိုတတ်မှတ်ထားကြတယ်ပေါ့ဟုတ်ကဲ့တတ်မှတ်ထားကြတဲ့အခါကျတော့ဥပမာပေါ့နော်
ဆိုလို့ရှိရင်2010ကျမှတရုတ်ပြည်ကြီးကဒီ exchange rate ကိုသူက yuan US dollar ကိုဟို6ယွန်ကျော်ကျော်နဲ့ပေါ့နော်တတ်မှတ်လိုက်ပါတယ်အရင်တော့ဟိုပါပေါ့8ယွန်လောက်ရှိတယ်ပေါ့ဆိုတဲ့ခါကျတော့တကယ်ဖြစ်တဲ့နဲ့ဈေးကသူက4ယွန်လောက်ပဲဖြစ်တဲ့လေဒါပေမဲ့8ယွန်လို့တတ်မှတ်ထားခဲ့တဲ့အတွက်ကြောင့်မလို့export လုပ်တဲ့လူတွေကဟို ဟိုနောက်တစ်ခုကကြတော့ဒီကုန်ကျစရိတ်နည်းအောင်လဲလုပ်နိုင်တယ်လုပ်နိုင်တဲ့အပြင်မှာမှဟိုသူတို့အစိုးရရလဲပေါ့နော်ဒီတိုင်းပြည်ရဲ့ exchange rate ကတန်ဖို့နော်ကြားလာပြီဂျပန်ကဒီနှစ်ထောင်တစ်ဆယ်ထိကိုကမ္ဘာမှာဒုတိယစီးပွားရေးအကြီးမားဆုံးတိုင်းပြည်ပေါ့နော်ဆိုလို့ရှိရင်ဂျပန်ကဈေးတွေလည်းအရန်ကြီးပါတယ်ဟိုအေးချင်းရိတ်ကလည်းဟိုပါပေါ့အပရီရှိတင်းကာရန်စီပေါ့ဒီတူကာရန်စီကတဖြည်းဖြည်းတန်ဖိုးမြင့်မြင့်လာတယ်ဆိုတဲ့ခါကျတော့ဒါပေမဲ့လည်းဂျပန်ကလည်းချမ်းသာတာပဲအဲ့လိုပဲပေါ့နော်တခြားဥရောပတိုင်းပြည်တွေရဲ့အေးချင်
अधिक आ जाऊं हो पूँ सोरा ता टू के यारे बो ना सिया हाँ अरे जमा हु चनारु नेंगे अलवे डी एशियन रेगु बिगरे इब्राला साबिरो ये नो आ चनारु अलवे डी लोवे तम्मा थारा बो ना तो लोलाओ चौचा चौचलाने अरे यानी बिरो हु बिगरे इब्राला मारो चनारु डी फ्लोट लोटे लुप्पियो बिरो तो लोलाओ เชียร์จอลอติตําแหน่งเดียวโอเคครับดีอาร์ดีจ้ะรอเสมาอะคือเสมาพักแค่อะไรซาวด์เนี่ยส่วนตะบลูนี่ทาชินะครับครับแต่กาวเนี่ยเป็กก็จมรอยุ่ยล่ะป่ะเนาะโอเคสอกาวมาเลยบาบลูแล้วสอมาร์เก็ตไพรซ์ก็นี้ๆซะๆลงไล่ไปแล้วเลยสอแล้วขาจ้ะรอ IMF เนี่ยอะคุณนี่เนี่ยอะคุณโซโลชิงโหเซ็นทรัลแบงค์มาออคชั่นตะบอมเยอะป่ะเสียสอแล้วบลูแล้วโซโลชิงหูมาบันนี่ชื่อได้เอ็กซ์เชนจ์เคาน์เตอร์ได้ชื่อได้เนาะตรุสีมาโห
များလို့ရှင် central bank ကပြန်ဝယ်ရတာများလို့ရှင် dollar ဈေးကအလိုလျောက်ကျသွားတယ်ပေါ့ဆရာ တကယ်လို့လားလူတွေက dollar ဝယ်တာတိတ်များတယ်ပေါ့နော် ဒီ exchange counter တွေမှာ dollar တွေဝယ်ကြတာများတယ်ဆိုလို့ရှင် ဒီ bank exchange counter တွေက dollar လို့ရှင် central bank ကသွားပြီးဝယ်ရပါတယ်ဆရာ central bank မှာသွားပြီး dollar တွေဝယ်တာများလို့ရှင် central bank ကလည်းသူရောင်းပေးရတာများတဲ့အချိန်ကျတော့ exchange rate တွေပြန်တက်လာတယ်ပေါ့ဆရာ ဒါ market mechanism အတိုင်းသွားနေတယ်ပေါ့ auction နဲ့သွားနေတယ်ဆိုတော့ဒါတကယ်ကိုတဘာဝကြပြီးနိုင်ငံတကာအစစ်မီတဲ့တကယ်ဟိုပါပေါ့နော်ဟို war class practice တခုဖြစ်လာတာပေါ့ဆရာဒါလေးကတော့တော်တော်လေးကိုလေဒါကျမတို့အတွက်ကျမတို့တိုင်းပြည်အတွက်စီးပွားရေးသမားတွေအတွက်ကောတိုင်းပြည်အတွက်ကောဒါကောင်းတဲ့ဟိုပြောင်းလဲမှုတခုလို့ကျမမြင်ပါတယ်ဒါဆိုလို့ရှိရင်ဆရာပါနောက်ထပ်အရေးကြီးတဲ့အချက် တချက်သက်ဆူနေပြီပါဘူးဟုတ်ကဲ့ပါဆရာနောက်တစ်ချက်ကတော့တိုင်းပြည်တစ်ခုကြီးပွားတိုးတက်ဖို့ကအတိုးနှုံးလဲဒါမှန်ကန်ဖို့အရေးကြီးပါတယ်အဲဆိုတော့ဟိုကျမတို့ကဒီလိုလေစီးပွားရေးတမားတယောက်ဆိုလို့ရှိရင်အဲကျမတို့ကအရှုံးမြတ်တွေတွက်ကြတယ်ပေါ့နော်ကျမရောင်းရငွေတွေကနေပြီးတော့ဒီရောင်းထားတဲ့ပစ္စည်းတွေအရင်ကိုနှုတ်လိုက်တယ်နှုတ်လိုက်တဲ့အချိန်ကျမတို့အကျန်းအမြတ်ရတယ်ပေါ့အဲအကျန်
percent so as of here. Data Jamaya profitability, but no CYA to quit profitability at 10%. Time at DCYA or Kupama Bima Biolution, Jama Panching when they load so in or that the nickel, Satonia can no be a valley, be your savvy chajaska, the nickel, the yaga no sort of Susu won't sell yaga no jar. So Jama a little da, Jama near that 10%. The Ganja or Jama. Pandone, cheap, you don't look there, so low shame. Jama Pan was silly, I know. So that I don't know that
bangun pecah ni ada so ini cuma amnya terlulu ni cuma show ni dek bos ya. So lekak jadi tuhanong ni ayam ye cipar le. Anak jam lo di net profit pon, aku nak ateri amnya tanya ni biro. Tuhanong nota di EVA so biro nak bayar mah anak tua lah jawab. Ayam no ada di accounting dah mari net profit tiba tua dek bos ya. Net profit tiba biro so ini aku longa belum ni ada surau tua dek bos. เดี๋ยวเราเนี่ยนี่ส่วนจีนนั่นเนี่ยบ่เนาะนอกสงจารอดาที่โหไม่ปี่ส่งได้โหถ้าพี่รอตะเส้นตั้วผู้หลูดีเลยไอ้เทียบ่าน่องอ่ะมั้ยเลยสู้ก็สอดเก็บแต่ขอรับบ่เสียจม้ารู้มาตียินนิงวยะที่อิงบ่สรุปเช่นจม้าโหก็ปะสันชิโลดีซีบ้าอยู่หลุดเด้บัญชีหวยเนี่ยหลุดตาแล้วบ่พูบ่าอตู้มาอยู่ไปหลุดตาแล้วบ่พูสรุปเช่นแล้วจม้าดีแต้นปะสันเนี่ยเด้บ่ แต่แกรู้จังว่าบัญชีหวยเนี่ยเลิกได้ส่วนเลยสลีอ่ะไงน้องๆช่องปอนี่แหละป่ะสรุปซีบ้าเยอะตะคู่อ่ะป่ะเนาะเสียโหโกปะสันเนี่ยเวกูลุกๆบัญชีหวยเนี่ยเวลุกๆที่อตู้น้องแท้ๆปู่เม็ดเต็ดเนี่ยป่ะแต่แกรู้บัญชีหวยเนี่ยไม่เลิกได้หรือว่าแลอตู้น้องแท้ๆย่อเลยสรุปเช่นตุบาลุกๆลงนี่มาแล้วป่ะเนาะด่าซีบ้าเยอะด้วยถั่วลุกๆโหอตู้ชี้ซ้าไล่ดีแท้ปู่ยะเลยป่ะเนาะเนาะไอ้หลุมเมียวสรุปแค่จ้ะတော့ โอ้ดีไต่ปีตะคู่เนี่ยอโต้น้องอ่ะแหละตลอดเยี้ยจี้ပါတယ်เสียโอ้ดีซีบัวเยพ่นမျိုးတိုးတက်ဖို့มาလေဆိုတော့တချို့อ่ะတချို့တိုင်းပြန်အတိုးနှုံးနေများနေလို့ရှင်လူတွေอ่ะတအားပဲအလုပ်စူးစားကြပဲမဲ့လေဒီအတိုးနှုံးတော့မိအောင်မရှာနိုင်ကြဘောเนาะအဲကြတော့လူများစုอ่ะငွေပဲချီစားတော့မဲ့အလုပ်မလုပ်တော့ဆိုတော့ကျမတို့တိုင်းပြည်ရဲ့ဒီလောက်အားတွေဆုံးရှုံးတာဘောเนาะဆုံးရှုံးပြီးတော့တကယ်အလုပ်လုပ်တဲ
ဒီအတိုးနှုံးမှန်ကန်ပေါ့လေနော်အဲ့လိုရှာလိုက်တဲ့အချိန်မှာဒီအတိုးနှုံးနေရတော့အများစုကတော့နည်းကြပါတယ်ဒီချမ်းသာပြီးသားတိုင်းပြည်ပြဒါပေမဲ့တောင်ကိုရီးယားတို့လိုအီတလီတို့လိုကြတော့လေအတိုးနှုံးကလည်းတိတ်မနည်းပြန်ဘူးဆိုတဲ့ခါကျတော့ဒီအတိုးနှုံးကလည်းဒီတိုင်းပြည်တစ်ခုကြီးပွားတိုးတက်ဖို့ကတကယ်ဟိုအဓိကအကြောင်းအရာမဟုတ်ပြန်ဘူးဆိုပြီးတော့ဟိုဒီလိုဖြစ်လာတာပေါ့နော်ဆရာ โอเคครับดาเมกูเสียมาเปล่าๆอย่าจนน้าเลยอ่ะมั้ยสวยดิเกรอดิอโตโนอ่ะเลยเวไตมิตะบีเยชั้นตาโกเจ้าเยมาเช็ดๆนี่เนี่ยรอลีทาซินซาครับโอเคตลอดเลยတော့อเยจี้ပါတယ်โอเคเออปฐมเช็ดก็รอคุณน่ะรอว่าวีไล่เล่นโนหมดเสร็จแล้วครับกูเสียมาดุริยะเช็ดก็รอดิอโตโนหมดโอเคครับเออเสียมาเราตัตติยะตะเช็ดนี่เนี่ยตัวเปล่าๆโอเคครับเสียตัตติยะเช็ดเล่ลาจ้ะนะก็รอดิ balance of trade ปะเนาะ ဆိုလို့ရှင်တိုင်းပြည်တစ်ခုဟာဟိုအင်ပို့လဲလုပ်ရတယ်အေးစပို့လဲလုပ်ရတယ်ဒီအင်ပို့နဲ့အေးစပို့နဲ့ညီမျှမှုရှိလားမျှမျှတာတာရှိကြရလားလို့ဟိုဒါတွေးတာပေါ့နော်ဆိုလို့ရှင်အကြမ်းမြင့်ပြောမယ်ဆိုလို့ရှင်တော့အေးစပို့မျှမျှလုပ်နေတဲ့တိုင်းပြည်ကချမ်းသာတယ်ပေါ့နော်ဆရာဆိုတော့နိုင်ငံခြားငွေတွေရှာနိုင်တဲ့အေးစပို့တွေအများကြီးလုပ်နိုင်တဲ့အတွက်ဆိုလို့အင်ပို့ပြန်လို့ကတော့နို
Italy ro ba ro wa le alu chronic trade deficit ka shi. America le alu be import na export so lo shin tu trade deficit shi le. Da ba mai chan da la be. Chan da le time pi be. No lu ri ye living standard ka le myin ne bo no. A cha ro le di trade balance ka time pi tuku ye lu nei mu sin dan ne time pi tuku ye si bwa ye ji bwa to tat phu lo tu ka ho. ยีจีล่าสุดแล้วแหละยีจีเดี๋ยวใบแม้ดาดีอภิไม่หอบเปลี่ยนหมดป่ะเนาะเสียเนาะโอเคสรุปขาจ้ะรออันน่ะเนี่ยเว้ยโหสะดุฐะเฉ็ดกูลีลาเลยป่ะเนาะเสียโอเคโอเคเออคุณน่ะเสมาโหเปล่าอ่ะเสียเอ็กซ์พอร์ตอินพุตป่ะเนาะเราทุกกลุ่มเนี่ยล้วนกลุ่มเนี่ยป่ะบายไปเปล่าทุกกลุ่มย้ายได้ตั้งปีย่าတော့บายไปปูงวยนี่ย้ายได้ด้วยจ้ะแต่ตั้งปีชั้นตาบุด้วยส่วนเราနိုင်ငံก็เลยเว้ยที่ทุกกลุ่ม ဥစားပေးပြီးတော့ထုတ်နိုင်အောင်ကြိုးစားဖို့လိုတာပေါ့เนาะဆရာအဲ့တော့ဆရာမစတုထချက်ကတော့เนาะတန်းပြည်တွဲမှာရှိတဲ့ဒီ workforce တွေပေါ့workforce တွေရဲ့ဒီကုန်ကျစရိတ်ပေါ့เนาะ labor cost တွေပေါ့wages တွေနည်းလို့လားဆိုတဲ့ခါကျတော့ဒါလည်းမှန်ပါတယ်ဆရာအခုဆိုလို့ရှိရင်ဥမာတရုတ်ပြည် FDI နေလာတယ်ဆိုတာကဒါ production cost နည်းတဲ့နေရာကိုဒီအလုပ်ငန်းတွေကစီးဝင်လာတယ်ပေါ့เนาะဆရာဆိုလို့ရှိရင်ဒါပေမဲ့လည်းအိန္ဒိယတို့လိုမက္ဆီကိုတို့လို labor cost နည်းပေမဲ့လည်းမကြီးပွားပြန်ဘူးဟုတ်ကဲ့ဆိုတော့ဒီယူရိုပလိုမျိုးတိုင်းပြည်ကြတော့လူတယောက်တယောက်ငားမယ်ဆိုလို့ရှိရင်သူတို့ရဲ့ labor law တွေကလည်းတင်းကျပ်မှုရှိတယ်เนาะဒီအပြည့်အဝပေးရတယ်ပေါ့เนาะဆရာဆိုလို့ရှိရင်
ပတ်စံပိတ်အောင်ခေါ်လို့မရဘူးဆိုတော့အနေထားမျိုးပေါ့နော်လူတွေမလောက်တဲ့အနေထားမျိုးဒါမျိုးဆိုလို့ရှိရင်အမှန်မှဆိုလို့ရှိရင်တော့ဟိုဒီစီးပွားရေးကိုထိခိုက်တယ်ပေါ့နော်ဒီလိုထိခိုက်တာတောင်မှဒီလိုတိုင်းပြည်တွေကလည်းချမ်းသာနေပြန်ရောဆိုတော့မက္ကဆီကိုလိုပေါ့နော်ဟိုလေဘာလောက်ခတွေဈေးနှဲတယ်လူတွေလည်းအများကြီးရှိတယ်ဒါပေမဲ့တိတ်မချမ်းသာသေးဘူးပေါ့နော်ဆိုလို့ရှိရင်ဒီယူရိုပလိုတိုင်းပြည်တွေနော် Western Europe ပေါ့ဆရာဒီအနောက်ဥရောပအုပ်စုတွေနေချမ်းသာတယ်ကချမ်းသာတာလေဘာတွေလည်းနှဲတယ်နော်သူတို့ရဲ့ကုန်ကျစရိတ်တွေလည်းများတယ်ပေါ့နော်အဲ့ဒါလည်းချမ်းသာတာပဲဆိုတော့လေဘာ cost ရောမဟုတ်ပြန်ဘူးဆိုပြီးတော့လည်းတခါပေါ့နော်ဒါဟိုစဉ်းစားစရာဟုတ်ကဲ့စဉ်းစားစရာအဲ့တော့ဆရာမကျွန်တော်တို့နိုင်ငံရဲ့အနေအထားအရဆိုရင်ဆရာမဘယ်လိုသုံးသပ်လို့ရမလဲဆရာအဲဆိုတဲ့ခါကျတော့ကျမတို့တိုင်းပြည်ကတော့ဟိုဟိုဒီမိုဂရက်ဖစ်ဆိုတာပေါ့နော်တိုင်းပြည်တစ်ခုရဲ့လူဦးရေဖြန့်ကျက်မှုနှုန်းပေါ့နော်ဆိုလို့ရှိရင်ဥမာဂျပန်လိုမျိုးဆိုလို့ရှိရင် gray population ခေါ်တာပေါ့ဒီအသက်ကြီးတဲ့လူတွေများတယ်ပေါ့နော်ဟုတ်ကဲ့များတယ်ဟိုဒီအသက်60ပြည့်ပြီးတော့မှပင်စင်သွားမှလူအယောက်တရာရှိရင်16နှစ်ပြည့်ပြီးတော့ဒီ work force တဲ့ဝင်ပြီးအလုပ်လုပ်မဲ့လူဟာဟို50ပဲရှိရင်ရှိမယ်40ပဲရှိရင်ရှိမယ်ပေါ့ဆိုတဲ့ခါကျတော့ဒီလူဦးရေအဖြစ်ပြောလို့ရှိရင်ဒီဖွံ့ဖြိုးပြီးတိုင်းပြည်တွေကဟိုတော်တော်လေးကိုအလားအလာမကောင်းဘူးလို့ပြောရမှာပေါ့နော်ဟိုကျမတို့လိုဗမာပြည်ကြတဲ့အခါကျတော့လူငယ်တွေလည်းအများကြီးရှိတယ်ကလေးတွေလည်းအများကြီးရှိတယ်လူကြီးနဲ့လူငယ်ရဲ့ဟိုဒီအချိုးအစတွေလည်းညီသေးတယ်ပေါ့နော်ဆရာဆိုတဲ့အခါကျဒါကျမတို့တိုင်းပြည်အတွက်တော့ဒါကောင်းတဲ့အချက်ဖြစ်တယ်ပေါ့နော်ဟိုမချမ်းသာသေးပေမဲ့ဒီချမ်းသာဖို့လို့ဟာအကြောင်းလို့ကျမကတော့မြင်တယ်ပေါ့နော်ဆရာဆိုတဲ့အခါကျလူတွေကြီးပဲရှိနေလို့တော့မရပြန်ဘူးပေါ့နော်ဆရာဆိုလို့ရှိရင်ဒီလူတွေကအရေးချင်းပြည့်ဝတဲ့လူတွေပေါ့နော်နော် skill တွေရှိတဲ့လူ knowledge တွေရှိတဲ့လူနော်ဒီလိုမျိုးကျမတို့ရဲ့ဒီ human resource ကိုပေါ့နော် quality တိုးမြင့်ဖို့တော့လိုတယ်ပေါ့ဆိုတော့ကျမတို့တိုင်းပြည်အခြေအနေကတော့လေဟိုဟိုပါပေါ့ကောင်းတယ်လို့ကျမမြင်တယ်ပေါ့ဒါပေမဲ့စူးစမ်းဖို့လည်းလိုတယ်ပေါ့နော်တစ်ချိန်ဟုတ်ကဲ့နောက်ကျွန်တော်စိတ်ဝင်စားတာတစ်ခုကအခုဒီ type to be ချမ်းသာဖို့အတွက်ဆိုလို့ရှိရင်လာပေးဟာဦးစားပေးလုပ်တင်တယ်ဆိုတာမျိုးပေါ့ဟုတ်ကဲ့ဆိုတော့ဟလာစီးပွားရေးနဲ့ပတ်သက်ပြီးပညာရှင်တွေကတော့အမျိုးမျိုးပေါ်ဆင်ပါတယ်တချို့ကလည်းပဲဟလာဒီ agriculture ပေါ့ဟုတ်ကဲ့ပါဆရာစိုက်ပျိုးရေးဦးစားပေးတင်တယ်တချို့ကလည်းဆက်မှုကိုဦးစားပေးတင်တယ်ဟုတ်ကဲ့ပါတချို့ကတော့လည်းဒီဆက်မှုတို့စိုက်ပျိုးရေးတို့ဆိုတာဒါခေတ်ဟောင်းသွားပြီပေါ့ဟုတ်ကဲ့ပါဆရာ economy ပေါ့ဟုတ်ကဲ့ပါဆရာဟောင်းသွားတဲ့စီးပွားရေးတွေဖြစ်တယ်အဲ့တော့ new economy ဖြစ်တဲ့ဒီ technology တွေကိုဦးစားပေးရမယ်ဆိုပြီးတော့ပညာရှင်တွေအခုပြောကြဝေဖန်ကြသုံးသပ်ကြတာရှိနေပေါ့နော်ဟုတ်ကဲ့ပါဆရာအဲ့တော့ဆံမအနေနဲ့ဆိုရောကျွန်တော်တို့ကဘယ်လိုစီးပွားရေးမျိုးတွေကိုလုပ်တင်နေခလာကြီးပွားချမ်းသာဖို့အတွက်ဆိုရင်ကျွန်တော်တို့ဘာတွေဘယ်လိုဟာမျိုးရွေးချယ်တင်နေဆိုဆံမအမြင်လေးပြောပါဦးဟုတ်ကဲ့ပါဆရာဆိုတော့ကျွန်မဆရာမေကွန်းလေးကိုဖြေတဲ့နေရာမှာဟိုစီးပွားရေးဆိုတာနိုင်ငံတစ်ခုရဲ့စီးပွားရေးအဆောက်အုံပေါ့နော်ဆိုတာ၄မျိုးခွဲခြားလို့ရတယ်လို့ကျွန်မအဲ့လိုစာထဲမှာဖတ်ရတယ်ပေါ့နော်ဆိုတော့၄မျိုးကနံပါတ်၁ကတော့ဒီ agree base ပေါ့ဆရာဒီစိုက်ပျိုးရေးကိုအခြေခံတဲ့စီးပွားရေးအဆောက်အုံပေါ့အဲ့အရာမျိုးကိုတွေးကြည့်လို့ရှိရင်ဟိုအမေရိကလိုအရန်ချမ်းသာလာတာကြာတဲ့တိုင်းပြည်လဲဒီစိုက်ပျိုးရေးကစခဲ့ရတာပဲเนาะဂျပန်လိုမျိုးတိုင်းပြည်လဲစိုက်ပျိုးရေးကအခုတစ်ထိရှိနေတော့မယ်ဥပမာကျမတို့လဲတဧကဆိုရင်ကျမတို့ကတဧကအောင်160ထွက်တဲ့အချိန်မှာသူတို့က180လောက်ထွက်တယ်ပေါ့နော်ဆရာနှစ်ဆခွဲ3ဆပေါ့သုံးစားလောက်ထွက်တယ်အဲဆိုတဲ့အခါကျဒီစိုက်ပျိုးရေးကိုဟိုမိခိုတဲ့စီးပွားရေးဆိုတာရှိနေတာပါပဲဆရာရှိနေတယ်ရှိနေပြီးတဲ့အခါကျတော့ဒီစိုက်ပျိုးရေးကိုဒီစိုက်ပျိုးရေးလေးပဲဟိုထုတ်ကုန်လေးပဲထုတ်နေတာမျိုးမဟုတ်ဘဲနဲ့ပေါ့နော်ဒီ food processing လို့မျိုးပေါ့ food processing လို့မျိုးဆက်လုပ်လိုက်ပြီးတဲ့အခါကျတော့ဒါဟိုဆက်မှုနိုင်ငံဖြစ်သွားအောင်လေလေဒီဆက်မှုလက်မှုလုပ်ငန်းတွေပေါ့နော်ဒီ food processing လုပ်ခြင်းအဖြစ်လေဘာဖြစ်လို့လဲဆိုတော့ကဘာမှာလဲအလိုရာသီဥတုတွေဖောက်ပြန်နေစားနပ်ရိက္ခာတွေရှားပါတယ်အဲပြီးလို့ရှိရင်ကဘာလူဦးရေကလည်းတန်း9000ပြည့်သွားတယ်ပေါ့နော်ဆရာတန်း6000ကျော်အကြိုင်နေခဲ့ပြီးတော့အခုတော့တန်း9000ပြည့်သွားတယ်ပြည့်သွားတဲ့အချိန်မှာလူဦးရေကလည်းတဖြည်းဖြည်းတိုးပွားလာတယ်အဲအချိန်မှာဒီစားနပ်ရိက္ခာဆိုတာတော်တော်အရေးကြီးပါတယ်အရေးကြီးတဲ့အခါကျတော့စားနပ်ရိက္ခာအရေးကြီးတဲ့အတွက်ကြောင့်မလို့ကျမတို့ကလည်းဒီ agree base ပေါ့နော်ဒီစိုက်ပျိုးရေးကိုအခြေခံတဲ့စီးပွားရေးအဆောက်အုံကလည်းဆက်လက်ရှိနေဦးမှာပဲတော့ဒါကခေဟောင်းသွားပြီဆိုပြီးတော့မှခြံထားခဲ့လို့တော့မရအောင်ပေါ့နော်ဆိုတော့အဲ့ဒါနံပါတ်1တခုဖြစ်ပါတယ်နံပါတ်2ကကြတော့ဒီ resource based economy ပေါ့ဆရာဆိုတော့ resource based economy ဆိုတော့ကျမတို့ဟိုဒီ natural resource တွေပိုင်ဆိုင်တဲ့တိုင်းပြည်တွေပေါ့နော်အဲဆိုလို့ရှိရင်ကျမတို့လိုပေါ့ဆိုလို့ရှိရင်ကျမတို့မှာသဘာဝသင်္ကန်းဇာတာပစ္စည်းတွေများတယ်ရေအင်းမြစ်တွေနောက်မြေ area တွေလည်းကျယ်ဝန်းတယ်ပေါ့နော်ဒါတွေဆိုလို့ရှိရင်ကျမ